ဝါဆိုလပြည့်နေ့ဓမ္မစကြာအခါတော်နေ့ဟာဗုဒ္ဓဘာသာဝင်တို့အတွက်အထွတ်အမြတ်ထားရာအခါတော်နေ့တွေထဲမှာထူးမြတ်လှတဲ့နေ့ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဖျားလောင်းတော်နတ်သားဟာတုရိတာနတ်ပြည်ကနေစုတေပြည်လူပြည်မျက်စိမှဒေသရှိတက္ကရာတိုင်းကပ္ပိလဝတ်ပြည့်ရှင်ဘရင်တုတ်တော်ဒနရဲ့မိဖုရားကြီးတီရိမဟာဒေဝီရဲ့ဝမ်းကြာတိုက်၌မဟာတက္ကရာ68ခုဝါဆိုလပြည့်ကြာတာပတိနေ့ညတန်းကောင်ရန်အချိန်မှစပြီးပရိသေတွေနေတော်မူတဲ့အပြင်ဖျားလောင်းတော်တိတ်တထမင်းသားဟာတက်တော်29နှစ်အရောက်သူ့ကိုသူနာသူသည်ယဟန်ဆိုတဲ့နမိတ်ကြီးလေးပါးကိုတွေ့မြင်ပြီးတန်ဝေကရကတောထွက်တော်မူတာဟာလဲမဟာတက္ကရာ69ခုနှစ်ဝါဆိုလပြည့်နေ့မှာပဲဖြစ်ပါတယ်။အဲ့ဒါအပြင်လောကသုံးပါးရဲ့အထွတ်ထိပ်တပ်ပြည်ညုတဗုဒ္ဓအဖြစ်ရောက်တော်မူပြီးတဲ့နောက်ဖျားပွင့်တော်မူရာဘောဓိပင်မှထတော်မူလျက်18ယူဇနာအကွာရှိမိဂရာဟုံတော်သူကြွတော်မူပြီးလျင်ပြင်စဝဂီ9ဦးကိုအမှုထားလျက်စัจ java လာတိုက်တောင်းမှစုဝေးရောက်ရှိလာတဲ့နတ်မြမာတို့ကိုတရားဥဓမ္မစัจ जाတရားတော်ဟောကြားတော်မူခဲ့တာဟာလဲမဟာတက္ကရာ103ခုနှစ်ဝါဆိုလပြည့်စနေနေ့ညဦးအခါမှာပဲဖြစ်ပါတယ်